Hello, my name is WLH Education Channel. I'm going to be able to use the library. General, our programming basis to advance upon this chart. General, the data difference, the set difference, the identity function, the bagwale, so the hagu, the same as the bidoma. So, general, difference, set difference, the identity account, the session in the hagu, GRU, so in general, the upon shape. Lisa Lina Lisa Gama Piana Chishulu Yavare General Lisa Lina Lisa Gama Tobu Tare Tita Ka Chanaru She Panga Chanaru Mash Lode Tita Gu Shubiwaro Chanaru Tobu Tajin Pete Soro Edi Tita Gu Paluyala Leti Chinesui She Ma Chanaru Mash Apine Tomangule Punyo Chishulu Yavare Tigane Maro Chanaru Ka Chanaru And the Kene Set Difference Gu Chanaru နိုင်ရှင်တော့မှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပထမဦးဆုံးကျွန်တော်တို့ကြည့်ကြည့်မယ်ပေါ့နော်ကျွန်တော်တို့ဒေတာမတ်1 2 3ကနေပြီးတော့ကျွန်တော်တို့ရလာတဲ့ဒေတာ၃ခုရှိတယ်အဲ့ဒါကကျွန်တော်တို့ DF6 တစ်ခုပါတယ်ပြီးတော့ခါကျတော့ကျွန်တော်တို့မာဂျာဆိုတဲ့ဟာတစ်ခုပါတယ်ပြီးတော့ခါကျတော့ကျွန်တော်တို့မာဂျာ2ဆိုတဲ့ဟာတစ်ခုပါတယ်ဆိုတော့ ဒီမှာကျွန်တော်ကြည့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ Data ga long wa tattoo ni ni ma pim. So data ga chonoruga data a ji to tongu chin shi ni de mane dabe me a season lo any de uba ma so yin chonoruga identica ma so yin 1 2 3 ne 1 2 3 ne 3 2 1 ne so yin da tu la lo pyo yin identica ga tu ga tattoo jare so de the bodya pita pita to cha ဒီမှာဆိုရင်ကျွန်တော်တို့ဒီမှာကြည့်ကြည့်မယ်ဆိုရင် 1 2 3 နဲ့ကျွန်တော်တို့နောက်တစ်ခု 3 2 1 နဲ့တူလားဆိုတဲ့ဟာကိုကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒါ run လိုက်မယ်တူကမတူဘူးလို့ပြောတယ်ဆိုတော့သူရဲ့တဘောတရားကဘာလဲဆိုရင်ကျွန်တော်တို့ identity ကလုံးဝထပ်တူညီမှဖြစ်မယ်ဆိုတော့ကျွန်တော်တို့ 1 2 3 1 2 3 နဲ့ဒီဟာကဒါပါတော့ကျွန်တော်တို့ဒီမှာ SOR ဒီ sort ပေါင်းလိုက်တယ်ဆော့ပေါင်းလိုက်ရဆိုတော့အစီအစဉ်ပြန်ပြီးတော့စီစဉ်လိုက်တယ်ဆိုတော့ပထမအဆုံးတစ်ကြောင်းကဒါဒီဟာလေးဖြစ်တယ်ဆိုတော့ identity ကျွန်တော်တို့ဆော့ 3 2 1ကအဖြေရပါလဲဆိုတော့ 1 2 3ဖြစ်တယ်ဆိုတော့သူက 1 2 3နဲ့ 1 2 3နဲ့ကျွန်တော်တို့တူနေမှရလုံးဝထပ်တူညီနေမှရမယ်အစီအစဉ်လည်းတူမှရမယ်ဒါမှသာသူကဒေတာကိုတူတယ်လို့သူကပြောမှဖြစ်တယ်တို့တော့ကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ set difference ပေါ့နော် ကျွန်တော်တို့ difference difference ကကျတော့သူကပါလဲဆိုရင်သူကဒေတာကွဲပြားမှုရှိလားမရှိဘူးလားဆိုတဲ့ဟာကိုပြောခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ 1 2 3နဲ့ 3 2 1နဲ့ရှင်လိုက်တဲ့အချိန်မှာသူကဒီမှာ numerate 0 လို့ပြောရခြင်းအကြောင်းရင်းကဒီပထမဦးဆုံးသူရဲ့ set difference တဘောတရားပထမဦးဆုံးထဲမှာပါတဲ့ပါဝင်ပစ္စည်းပေါ့နော်ဒီ 1 2 3 ဆိုတဲ့ဟာကဒီဒုတိယအဖွဲ့ထဲမှာပါတာပါတယ်ဆိုရင်အကုန်ပါတယ်ဆိုရင်အကုန်မှန်တယ်တူညီမှုကွဲပြားမှုမရှိဘူးလို့သူကပြောမယ် ဥပမာကျွန်တော်ဒီမှာဒီနေရာမှာဆိုရင်ဒါ set difference ပေါ့နော်ဒီမှာ 1 2 ဒီမှာကျွန်တော် 3 တလုံးဖြုတ်လိုက်ဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်လည်းဒီမှာကွဲပြားမှုမရှိဘူးသူကသူရဲ့သဘောတရားကဘာလဲဆိုရင်ကျွန်တော်တို့ဒီပထမအဖွဲ့မှာ target အဖွဲ့စီပေါ့နော်ဒီထိတ်ဆုံးကအဖွဲ့စီမှာပါတဲ့ကဏ္ဍကတခြားနေရာမှာပါတယ်ဆိုရင်သူကကွဲပြားမှုမရှိဘူးလို့ပြောတယ်ဥပမာကျွန်တော်တို့ကဏ္ဍ
ဒီအပေါ်ကလို့လို့မျိုးကျွန်တော်တို့ကဏ္ဍရေးသွားတူတူပဲဒါပေမဲ့အစီအစဉ်ကွဲလွဲနေတယ်ဆိုရင်လည်းသူကအာပါလဲသူကကွဲပြားမှုမရှိဘူးလို့ပြောတယ်ဒါပေမဲ့ ဆိုပြီးတော့ခါကျတော့သူရဲ့ဥစားပေးတာဒီထိတ်ကဟာကိုဥစားပေးတယ်ဒီထိတ်ရဲ့အဖြစ်ကိုသူကထုတ်ပေးတယ်ဆိုတော့ဒါကကျွန်တော်တို့ဥပမာဖြစ်တယ်ဆိုတော့ကျွန်တော်တို့ DF set ဒီအက်ဖစ်နဲ့မာဂျာနဲ့တူလားဆိုတော့ကျွန်တော်ကြည့်ကြည့်မယ်ဆိုရင်ဒီမှာ0 0 0ကွဲပြားမှုမရှိဘူးဆက်ဒီဖရင့်ဆိုတာကွဲပြားမှုဆိုတာကွဲပြားမှုမရှိဘူးဖြစ်တဲ့အတွက်ကြောင့်သူက0လို့ပြောခြင်းဖြစ်တယ်ဆိုတော့တော့ နံပါတ်ရိုးကြည့်ကြည့်မှာဆိုရင်ဒါ0ဖြစ်တယ်ပြီးတော့ခါကျတော့ဒီမှာ DF စနဲ့မာဂျာ2နဲ့တူလားဒီမှာဆိုရင်ကျွန်တော်တို့ကြည့်ကြည့်မှာဆိုရင်ဒီမှာ0 0ဆိုတော့သူရဲ့သဘောတရားကဒီလိုပဲဖြစ်ပါတယ်ဆိုတော့ဒီအပေါ်ကအတိုင်းပဲဖြစ်တယ်ဆိုတော့ ဒါကတော့မတူဘူးလို့ပြောတယ်ဆိုတော့ကျွန်တော်တို့ကဆက်ဒီဖရင့်မှာကသူကအလုံးကြီးပဲဒီဟာပိုင်းရပြီဆိုတော့တူတဲ့ဟာပိုင်းရပြီဒီမှာပါတဲ့ကောင်ကဒီမှာပိုင်းရပြီဆိုတော့ကျွန်တော်တို့ဒီမှာသူရှိရတိုင်းပဲဒီ ဆက်ဒီဖရင့်နဲ့ကကြတော့သူကတူတယ်လို့ပြောတယ်ဆိုတော့သူရဲ့သဘောတရားကဒီအပေါ်ကရှင်းပြခဲ့တဲ့အတိုင်းပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီကကျွန်တော်တို့ဒီဟာပြောတဲ့ဟာတဲ့အတိုင်းပဲဒီဟာကစီနီယာအော်ဒါကွဲနေလို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဒေတာနှစ်ခုလုံးကိုကော်လံကိုကျွန်တော်တို့ပေါ့နော်သူဝါရောင် ဒေတာနှစ်ခုမှရှိတဲ့ကော်လံကိုကျွန်တော်တို့တူအောင်လုပ်လိုက်မယ်တနည်းအားဖြင့်တူအောင်လုပ်လိုက်မယ်ဆိုတော့ဒါကအဖြစ်ဖြစ်တယ်ဆိုတော့ဒါကဘာကိုပြောတာလဲဆိုရင်ကျွန်တော်ဒီအက်ဖစ်မှာရှိတဲ့ဒီအက်ဖစ်မှာရှိတဲ့ဒိတ်ပေါ့နော်ဒီမှာဒိတ်ကော်လံဒီအက်ဖစ်မှာရှိတဲ့ဒိတ်ကော်လံကိုကျွန်တော်တို့အရန်ဂျ်လုပ်ပေးပါဒါငယ်စဉ်ကြီးလိုက်အရန်ဂျ်လုပ်ပေးပါဆိုတော့ ပြန်ရခါကျရင်ဒီမှာကျွန်တော်တို့ဒီမှာအရေ့မာဂျာ2မှာရှိတဲ့ဒိတ်ကော်လံကိုအရေ့လုပ်ပေးပါဆိုတော့ဒီမှာဒါကိုကျွန်တော်တို့ကဒါကျွန်တော်တို့ဒီမှာကွန်ထရိုးအန်ဒါနှိပ်လိုက်မယ်ဆိုတော့ဒီမှာသူရှိရတိုင်းပဲကျွန်တော်တို့ဒိတ်ကိုကျွန်တော်တို့ဒီမှာဒီအက်ဖစ်ကိုပြန်ရင်တော့ကြည့်ကြည့်မယ်ဒီမှာဒီအက်ဖစ်ဒိတ်ကော်လံဒီမှာ ဒါဒေတာအဟောင်းဖြစ်တယ်ဆိုတော့ကျွန်တော်တို့မာဂျာ2ဆိုတဲ့ဟာလေးကိုကျွန်တော်တို့ပြန်ကြည့်ကြည့်မယ်ဆိုတော့ဒီမှာ 2022နဲ့ဖြစ်နေလို့ဒီမှာဒီဟာကို arrange လုပ်လိုက်တယ်ဆိုတော့ကျွန်တော်တို့date နဲ့ပဲဒီ episode ကိုလည်း date နဲ့ arrange လုပ်လိုက်တယ်ပြီးတော့မာဂျာ2ကိုလည်း date နဲ့ arrange လုပ်လိုက်တယ်ပြီးတော့ဒီဟာကိုတူလားလို့ပြောလိုက်တဲ့ချိန်မှာကျွန်တော်တို့ဒီမှာသူရှိရတိုင်းပဲသူကတူတယ်လို့ပြောခြင်းဖြစ်တယ်ပြောလိုက်ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဟာရဲ့သဘောတရားကဘာနဲ့တူတာလဲဆိုရင် ကျွန်တော်တို့ဒီမှာ identical ပြီးတော့စီဒီမှာ1 2 3ကိုကျွန်တော်တို့SOR ဒီ sort ပေါ့နော်ဒါကဒေတာတစ်ခုတည်းဖြစ်လို့ဒါ3 2 1ဆိုတဲ့ဟာနဲ့ဒါကျွန်တော်တို့ဒီဟာလေး arrange နဲ့လုပ်ကြည့်မယ်ရလားဆိုတော့ arrange နဲ့မရဘူးကျွန်တော်တို့ sort နဲ့ပဲရတယ်ဆိုတော့ sort ဒီဟာလုပ်လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းပဲသူက သူရဲ့သဘောတရားဘာဖြစ်သွားလဲဆိုတော့ identical 1 2 3 ဒီ sort တစ်ခုလုံး sort 3 2 1ကဘာသဘောဖြစ်သွားလဲဆိုတော့ကျွန်တော် sort 3 2 1ကသူက 1 2 3ဖြစ်သွားတယ်
So to a papioda less or into a season ni wabi so that the bomb you pivot. That's out to got man a loop your jim pity. General set difference maro, blue baby pit, general ga, a jitwa ga, a jitwa ga tu ni re, piora kajaro, but hama the absent ma she de gonga, majaduma. Le she de so into a no difference. Ma so in. Da zero rule so in da kwe bia mu mshi wu lu su lu jim pshete. So general set difference ma da ku da di ta ya ma ga general shi nao biao nai jin shi nao biao nai api kwe la mu shi de da jau general api gu shi nao general biao nai ro bian yi ji de so kwe la shi la a di ma general ji lai de so di ma zero rule kwe la mshi wu so di ma so in da tui shi a da ima general Di masa ini, di kene kama ka, jenaru adika ka, di halib pade. Sebab jenaru yang nale mudah bodoh ka, di halib pade. Sebab jenaru identiti masa ini, identiti tau masa ini juga tatu mu sihku si majama. Jenaru season likeu tatu mu sihku si majama. Sebab era jauh jenaru identiti ne data frame itu seto masa ini, jenaru masalah utara hal seto masa ini. Dilulumyo ni ne jenaru data taku ko, kolan taku ko jenaru arrange ne form biwa ro set mesuhi, bu biwa ro assemble mai cepat. So jenaru cunya cepat di dalam set me tuh asisnya kuen ni mesuhi, tuh ga pihga data matu bulu tuh ga pihga mai cepat. So jenaru set difference mai ro jenaru ga di asisnya ko jenaru kyu size am lewu. Alone ye tu le, alone ye tu le, so in 1, 2, 3 ka, ngan lu jen le take ma, jenaru lu jen le 1, 2, 3 su le, taku jen si ka, anau ma pa le su in, tu ma 3, 2, 1 we pye pye, jenaru 3, 1, 2 we pye pye pa le su in, ta jenaru apie ka, jenaru kwa piya mu mishi bu, man le we, pye me. So lo, jenaru set difference ma ka, tadi ta ya me ha taku si le, So tu ga balai so jenaru she nao piang biwa ro jenaru takadali piang yin rambi bu lure. So takadali jayin jenaru she nao niya piang yin tu ga apie ya kwe tate. Ba apie lu le so yin tu ga di teka taka ka di teka hao mudi yo tu ga apie tuk bi jin pshete. So di ma jenaru 1, 2 she le so yin tu ga 1, 2 we sing na ma pshete. Di anak aku pada sini sini tu 1, 2 ni simpi walau pun tu asal nama apa je. So, di kene kalo jenaru di set difference ni ada di kego, sini ni jenis apa je. So, di ni si singaro di lalap apa je, di paham sini sini jenaru komen sama wajah seni dulu ya apa je. So, di kene paham aga jenaru difference ni set difference ni ada di kego, jenaru sini ni jenaru sini ni jenis apa je. So, di ni bu, jendong jendong apa je, jenaru, pono, tu tenet data ka, tu la, matu bu la, surah aku, jenaru, kau kau piye piye, jenaru piang biru checkin, lalu siapa piye pare, so jenaru sesiang ada di lala wabe, di bawah mesin asin, jenaru komen sama, wenyau seni itu lalu siapa pare, nanti ni tengen sama kalo jenaru, pono, jenaru, programming mah, jenaru yes way di pono. Yes, saya kan ni biar orang jenaru yadi, lari, nadi, thome, suraya kanggo, senyumnya biar mahap cepat. Di kah manusia ini, ngapain lisa kong programnya mah, jangan sendu jawab tu.